ထာနာဥကြတော်ဓမ္မမေရှိပေါင်းတို့ခင်ဗျာဖရာနာဥကြတော်ဓမ္မမေရှိပေါင်းတို့ခင်ဗျာမော်ဝီမြို့နယ်ကျေးဇူးရှင်ဘဲငူကြောင့်ဆရာတော်ရှင်သူမြတ်ဖရာကြီးရန်ကုန်မြို့ချောင်းချောင်းရက်ွက်ရာမကွန်းနိုင်ပင်နောက်ဆုံးညဖြစ်သည့်မယ်လေးတံပိုလေးတံအထူးတရားတော်များကိုဆက်လက်ဟောကြားပါတော့ကြောင့်သခင်သာသနာတော်တက်ကြီးရဲ့2500ခုတပူရဲလာဆန်း 1324年4月14日，到家里边，拿家也比，说了阿土语，苦闷的，阿白那个比比，内班没铺路，面貌不难加把提供的哩。阿土，阿土，阿土。 江苗也怪几个，大子那家都不买的呀，伢来谈来家的要给的，那阿西家高呢。大子那家中台的请客，大子那家呢中台的请客嘛，大子那阿老公们老家不收了些，那过去那家，把将来的，那培养新姑娘家几个差不开了，个是大子那阿头，大子那阿头差不开了，那他阿爷都工作的。 那他俺家公婆了，阿公那他俺家家呢？伢说不要咋子呢哈？阿公这把变色来了，开的个嘞，阿苗苗吧呗？咱那开的，对啦开的，怎么的开的？开的个阿苗苗是吧的？阿公那辈从咋子呢？伢说不要一，为某地开的，阿那的咋子呢？这把变色来了，不要咋子呢哈片？这把变色来了，多些几半了。不要咋子呢嘛？没得钱看嘛？ 怎么着咋子那的？怎么着咋子那出来？不要咋子那，说的我咋呼咋子那没得钱看嘛？怎么着呢？咋子那还拐不下不一级吧的？反正拐不下不来的。这叫个怎么着？在这片内家，这叫个说咋子那没得，没得着。 咱们家里的呢，为杨家点点，比如你的，阿古族干古族干，听着吧哈。皮来皮来呢，阿古族干包烟，阿古族谁人啊？阿咋路线？别做么了，阿古族干白菜，古族干谁人啊？阿咋样？古族干卤烟、腊烟、大辣皮，阿古族干谁人啊？阿咋样？阿白做，哎着，谁人啊？干路不也好？ 哎呦，第三个那一米的健康，妹妹们是要加班的。三个那一米的健康嘛，妹妹毛毛的，你家没出了些人品，也就苗家了没？把将来的三个米把这些咋的？怎么咋的呢？你家怎么咋说他爸来干？三个那说他个娘，怎么咋说他个怎么的这是？ 咱们这也是咱们那也那他那些，今年不是嘛那呼吸的，哎的，今年不是嘛那呼吸了，咱们这说的，刚老爹家老家了，明儿，把将来的，不离呀不离吧不离为了咱们那东西，不离呀个江底下去呗，不离呀不离吧不离为了咱们那东西去的，不离呀个江底下，不离呀江底下个。 不离呀，那不离吧，不离为了啥子那东西啊？滚下去，滴滚下去下嘞，不离呀，切干的呀去呗，切干的呀个你比着，古表娘没说呀，不离吧，表娘没说那些片，不离为了我才家嘛呗的，咋子那东西差不开了，不呀，那个差不开了么？咋子那不离呀，不离吧，不离为了咋子那东西？哎着，啊，娇娘，啊，就撇在用那里呗。 咱那东西个嘞，江底下就这样呗。哎，着这个嘛面，咱那今年种菜的情况嘛，用那撇撇子把我这山里我土准备着，为啥人也罢嘛。没伢的，不过满那面个着，看那俺把用那这样撇着没输赢，阿姑是也不行。
आगो ज्याम शीरो आगो मी आगो या आगो लाई लिमा बेहारी आगो ले रे अटेटी अनागटी आगो लाई ले अटेटी अनागटी आगो लाई तो मशी पिन्या को आयुं प्यू लाई अटेक भयागा तो होता है बेलु होता है अटेक गुला मटुई ने मयाउसी तो अनागासी गुला मन्योगो ने पिसो बां पोला रे युनांगो तीजा लिमेर ऐडी लु भया हो अखु पोगो लिगा रो भारी आगो जा रे अटेने अनागा आगो रे पुरु जेम्या हा अटेने अनागा ना आगो जा पुरु जेम आगो रा बेहारी आगो ले रे दाना लीडी आगो जा रे तीला लीडी आगो जा दाली रे भे आगो जा तोसे ये भे सामने तो दाना रे प्यू था रा भे तीला रे प्यू था तीला रे साउडी था रा भे दिलो आगो जा ती दाना रो तीला रो सोड़ा का अपेली बा स्वासी डटे कानी मो बाबू कुदो कानी बावे अपेली बा बेरो मा मत बाबू तू रा कुदो कानी दाना कुदो कानो तीला कुदो कानो लुये ना ये तमता कुदो कान सोड़ा का ब्यामाये ती कानी का रो बाले रे कुदो कान पोरे चिंका तू रो अचूपे मेलो सांगे ऐ रो तकार का मारी ले साधना टमेटारे साधना मी वाले जाने म्यार डमदारी ने म्यार यों ये भी तो टेंटे मने जाने साधना वें पोगो साधना मी यों लोग जा साधना वें पोगो ये डमदार पोगो ये सुरा का डमदार पोगो सुरा पोगो वालो दाना ले ने टेंटे ने सीला ले ने टेंटे ने ढाबे टेंटे ने ढाबे तेरा निशे से जा रो आगो से आम शी आगो से आम शी रो बेहा आगो ले रे दाना वो आगो ले सीला वो आगो ले मशीन चेन्या को आयुं प्यू ले चेन्या अपेली बा अकुं लें जा जा मशीरा आगो रागो शीरा गारो बाशी ले रे योना एरी योना वो आम को नहीं मुसुमा वैसान्या मा मया भे हो वैसान्या मया रो दाना ने तीला भे तो आगो जिया शी दाबे आगो जिया शी तो से ये भे तो आमले दाना री प्यू था रा भे तो आमले तीला री साउटी था रा भे तो आमले एरी लो आगो ले रो तेरा नी से चरो दाना को आयुं प्यू दाना को आयुं प्यो इधर प्यासे को रोम्या जी का दाना डकू दी डे लुपी डे उसे यो हा प्यास वा भी डे नौटा अधे डफान मटुई ने डे नौटा अधे डफान टुई ला यं प्या अधे को टुई डे लुखो डे डे मशी पिन्या डे मशी पिन्या को आयुं मप्यो ने मया वी तो अनागासे को काम बोधे बुडे लांबी तो आयुं मप्यो ने प्यो लाई बी सो ये मशी पिन्या डे आयुं प्यो लाई बी डे ए पुरुषे म्या हा भा आगो जा अधे ने अनागा भे दावे आगो अरिया दूर गाँव में आकर बैठा आगो ले पिसोबा आगो रा बो वैसा नहीं या अते गुले आम को मयाव दे दो अनागा से गुले आम को पिसोबा पोला रे योनांगो आगो लाइट बैठा आओ पिसोबा योनां पोला रे योनांगो अमान्य भी अमान्ती रे ढाबे दी रे पिसोबा योनांगो आगो अते दे अनागा दे मशीदा वो दी चालू ताजा मु पिसोबा योनांगो आगो रे ताजा मुलो ढकार का मामिया साधना जी ने मिले चिंका तमरारी ने मिया यों ये पीरो तमुरी तिसा नेगा ता तिस तमुरी तिसा परमा तिसा नन नेनो ऐडी रो तमरार नेगा ने पीरो दो रो दाना ली दी दाना ले पियू था रा वेसीला दी ले साउटी था रा वेलु दिलो यूसा पीरो मिया टेंटे में नहीं जाने दाना का अबे बोरा मोबु ढकार का मामिया वीला का अबे बोरा मोबु ढकार का मामिया ऐ कांपोरे चिंका रा तुरो अचूबी मुलो साउ अपेली बा पोसी जाते कांगा बेकां ढोंगलो तकार का मामिया का मेज़िया चौंटिया शी अपेली बा पोसी जाते कांगा बेकां ले रे तकार का मामिया कबाला संती ये देगा को पियू ठारे कांडिया भागांडी ले रे अपेली बा पोसी जाते कांगा अयुमा अम्मा मा अस्वे मा डेटी जी का अपेली बा पोसी जाता का डेटी का पोल खाया में यूं ना ढोखा का बेहाले रे लोभा डोसा मोहा का पेटा खाना ये गये खाना ये तले सं खाना ये ठीक खाना रीगा ढोखा दिस आजी या जा दाना का पोरा महोबु नो तीला का पोरा महोबु नो अपेली बा पोसी डटे कांगा अयुमा अम्मा मा अस्वे मा डेटी का निबी अपेली बा पोले अपेली बा खाया में यूं ना यंगा बे यूं ना ले रे पेटा ये गये खाना ये तले सं खाना ये ऐ ऐ तो मती जा रो
तो लूटा रहा वे लूटी लो युसा रे लूटा रे कांगा रो सीरना कांपो मावे बेरो माटी में तू अम्म बियाउ डॉबू प्यारा होता रा सीरना कांने अगुजो कांसीरना आवाय अगुजो कांसे में गुजो कांसीरना आवाय गुजो कांटे में ऐ रो सीरना मा कांमे अगुजो कांलो लो गुजो कांलो लो अगुजो कांने गुजो कांना डोंटोए ने अगुजो कां कुदो कांट खूबियों लाइक चेंज आ कुदो पियत ऐरा कांना कांग उपयोग रा नो डगार का माम्या तबाव पा आ पियन्या पियो मा परमात तबाव उदी में ऐ डो उपजेंग आती में खोरारी ले डगार डली ती में मपी बुविया ऐरा सामता लाता लारो ऐरा तबाव ला ना जा बिरो अखोरो मखोरा पुसालो म्यारो ऐ डो अकुदो सेरना कुदो सेरना अकुदो ऐ रो अपे लीबा का लुटला मलुटला अकुदो ने कुदो हा डोंटोए ने रिया पी लो शियन पी कुदो कांनी डोआ ने रिया म पी तम्या कला बालोंगा रो अकुदो काने कुदो काने डोंटोए मारी बाजाऊं ले सेई को बियो रा नो दगा दगा माम्या तबो पाओ फु दिन्या फु या मारो तिया फु जी हा पी दिन्या फु मा पी पी बा बी लो दिन्या फु मारो तेजी चाचा सेई दी को तबो पाओ ตะกาตะกามาเหมียวหอเปียซุมมาอ้อว่าดาปี้บ่แม่ลูกอุปเซงก็ซามะตะลูกตะกาตะลีแท้เปาะไล่ลูกชื่อไม่ปี้บุเปียเอ้ยดอกไม่ปี้ได้หาลีเหมียวดอกยีดอกไม่ยีจ้าเนี่ยเนาะตะกาตะกามาเหมียวเอ้ยไม่ยีเนี่ยไม่ปี้บุค้อบ่มาขอดาลูกไม่ขอดาลูกดาเอ้อนี่ดอกปัญญาตะละมาเนี่ยมาแม้ปัญญาตะมาลูกชื่อเนี่ยบวยไม่อยู่จ้าบาเนี่ยเปียมาขอดาลูกเอ้อเราจะไม่รู้ตะกาตะกามาเนี่ยอะคูลายอกได้ตะกาตะกามานี่ปัญญาရှင်ปกก
ไม่ปีเลยไม่ปีบาผู้เปียอนุสามะมะตะเผ่เผ่ปีมะเลยสาตัดแต่ปกกูมะสาปีแต่อตันถั่วละปีแต่อตันสามะตัดแต่ปกกูขอมะขอตาเผ่มะตัดบาผู้โลวินคันมาเด้อเปียปัญญาตักคลิมาตวาปีสวยไม่ยีจะบาเน่เปียเอ้ยรอตะกาตะกะมาเปียอกุโซกันกุโซกันน่ะบาหาเพียงสันตระเลเด้บาจ่องเลเด้อกุโซเสกกุโซเสก อริยสุตรกองเนี่ยปิゅ่ละกันก็กุโสกานี่ตัวเดตัวอ่ะธรรมธรรมดาเนี่ยก็นี่ไปสาธารณะเนี่ยဝင်ปกกูဖြစ်လို့อติเนี่ยหลู่ได้ฐานะฐานะหาบ่ไปฐานะเลยเดอติเนี่ยหลู่ได้ฐานะตมุติติสสาเนี่ยก็หลู่ได้ฐานะเยปรมัตติสสาเนี่ยก็หลู่ได้ฐานะเยอ๋อฐานะก็2ศีลก็2ศีลนสาสิถั่วละเลยตลอดจาจ่ะတော့ตมุติติสสาเนี่ยก็หลู่ได้ปกกูหาอกุโสกันกุโสกันต้วยซอ เบลุต้วยตัวเลยเดอกุโสตะคู่ปิゅ่ไล่เดกุโสผิดเดกุโสตะคู่ปิゅ่ไล่เดอกุโสผิดเดสิทธิ์ติပြောတာเนาะแกตะกาธรรมมาเนี่ยสมุติติสสาเนี่ยก็ปกโกดิฐานะหมดตะคู่ปิゅ่จะอูซุเยอกุโสสิทธิ์กุโสสิทธิ์สิทธิ์เผยพยาก็ฮ้อเดไอ้ตัวสิทธิ์กูตะบ้อกูนาจะสิทธิ์อุปเซนก็แลกูสิทธิ์กูสิทธิ์ลาတော့สิทธิ์เผยฮ้อบ่มั้ยเปียอุปเซนโนอติกะลาตรงก็ตะกาธรรมมาเนี่ย ကိုယ်စိတ်ကိုယ်စစ်လာလို့အခုလဲစိတ်ကိုပြောတာပါဥပဇင်းအတိတ်ကလာတုန်းကတရားဓမ္မများဥပဇင်းစိတ်တွေကြာလာတဲ့ဥစ္စာကိုပြောတာနော်သူများပြောတာမဟုတ်ပါဘူးအကုသို့စိတ်ကုသို့စိတ်တွေဒီဟာတွေဒီစိတ်တွေဖြစ်ခဲ့လို့တရားဓမ္မများကိုဖောက်တယ်ချတာအတိတ်ကလာတုန်းကဥပဇင်းဟာကြောင်းတကာလဲဖြစ်ခဲ့တယ်ဘာကြောင့်လဲတဲ့တရားဓမ္မများကြောင်းတကာဖြစ်တယ်အလှူကြီးတွေလဲပေးခဲ့တယ် เจ้าตะกาแลผิดแก่บาเด้ลูกอกุโสสิทธิ์กุโสสิทธิ์นับ้ต้วยเจ้าโหอกุโสกันกุโสกันหว่าตะกาธรรมมาเนี่ยปิゅ่แก่แต่กันนี่กูอุปเซนเปาะปะบาเมลูกกุโสสิทธิ์อกุโสสิทธิ์หาอุปเซนหาอติกาลาตรงอ่ะฐานะหมดตะคู่ปิゅ่ไล่ฐานะหมดตะคู่ปิゅ่ไล่ดอกเวทานะปิゅ่แลเด้อหลู่ยี้ไปไล่ เสรณกานลูกพะยะฮ้อเสรณกานลูกฮ้อတော့พะยะก็สိတ်ฮ้อတော့เนาะญาจ้ะတော့อหลูก็แลหลู่จินตาโกตะกาธรรมะญาเยอหลูก็หลู่จินတော့เขม้อเลโกต่ายเมไลญาโกอหลูไม่หลู่บาได้บุอหลูไม่หลู่บาได้เบ้เนี่ยญาเอี่ยวนเนี่ยฉิงคาจ้ะတော့เขม้อเลมาโกต่ายเมเนี่ยโดดๆเฮ้เล่แท้มา
ngwe do 9000 lo shi de ngwe 9000 lo shi do tu le di ba le di ha phin tu shin pyu ra aw hi to ma u bu sin sait di phit khe de sait di byo da no a ku so sait ne ku so sait phit boun de ai do nya ja do khin mo le ma ku tai min de let the ma do tu ngwe 9000 shi de hi ngwe 9000 shi do tu 3000 gung lauk do tu ha phin ကလေးတွေဟာဖြင့်ရှင်ပြုတ်ရင်မကောင်းဘူးလားလို့ဒီလိုတိုင်မင်းတယ်တက္ကမကလည်းအဲ့ဒီတော့လက်ထက်မှာငွေ9000ရှိတော့တက္ကမကလည်းစေတနာရှိလားစေတနာရှိလားတက္ကမကလည်းလက်သင်ခံကောင်းတာပဲလှူတာပေါ့သူကလည်းစေတနာတက်လာဦးပဇင်းကလည်းစေတနာတက်လာတယ်လို့လက်ထက်မှာငွေ9000ရှိတော့ညတိုင်မင်းလိုက်တဲ့ဥစ္စာ လူချင်းနဲ့ဆိုတဲ့ရှင်ပြုတ်မယ်ဆိုတဲ့စိတ်ကလေးဖြစ်ပေါ်ပြီးတော့နေတာမဝယ်ရသေးဘူးမချမ်းရသေးဘူးမလှူရသေးဘူးညတိုင်မင်းနေတာတက္ကမနဲ့တိုင်မင်းနေတဲ့စိတ်ကလေးဟာအဲ့ဒီစိတ်ကလေးဟာတက္ကမမြအလှူဒါနမပြောက်သေးဘူးမမြောက်သေးတော့လူချင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်နေတဲ့စိတ်ကလေးစေရနာဖြစ်တယ်တက္ကမနဲ့တက္ကနဲ့ဟာဥပဇင်းပြောတာနော် ကိုမြပြောတာမဟုတ်ပါဘူးစိတ်တွေကိုပြောတာတက္ကမနဲ့တက္ကနဲ့ဟာညတိုင်မင်လိုက်တဲ့ဥစ္စာဘယ်လောက်ကြာမှအိပ်ပျော်သွားတယ်ဆိုတော့နိုင်ပြန်တစ်ချက်နှစ်ချက်လောက်မှပဲအိပ်ပျော်သွားတော့ဘာကြောင့်လဲတဲ့လှူခြင်းနဲ့ဆိုတဲ့ညာဥတဲ့ကတိုင်မင်လိုက်တဲ့ဥစ္စာလှူခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်လာလိုက်တဲ့စိတ်ကလေးဟာညဆက်နနာကြီးကြော်တစ်ချက်တီးလောက်ကြာတော့မှအဲ့တော့မှ
ကျွန်တော်ကစိတ်ကလေးဟာအဲ့ဒါကစေရနာကံပေါ်နေမယ်အဲ့ဒါကလူချမ်းသာနတ်ချမ်းသာဖြစ်နေမယ်ဗျစိတ်ပြောတာနော်ကဲမလှူရသေးပဲနဲ့စေရနာကံလို့ဟောတယ်ဖေကလူချင်းနဲ့ဆိုတဲ့စေရနာကံစေရနာဖြစ်နေတာညာဦးတဲ့ကတိုင်မြင်လိုက်တာလူချင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်လာတဲ့စိတ်ကလေးကအဲ့ဒီစိတ်ကဘဲတော့အနာကြီးလင်းအနာမဟာကုသိုလ်စိတ်ဖြစ်လောဘလည်းမရှိဘူးဒေါသလည်းမရှိဘူးမောဟလည်းမရှိဘူးစိတ်တစ်ခုတည်းတည်းဖြစ်နေစေရနာတစ်ခုတည်းဖြစ်နေအဲ့ဒီစေရနာစိတ်ဟာအဲ့ဒါကံပေါ်တော့မယ်လူချမ်းသာနတ်ချမ်းသာဖြစ်တော့မယ်အဲ့ဒီစိတ်ကလေးနော်အဲ့ဒီတော့အဲ့ဒီစိတ်ကလေးတည်းဖြစ်ပြီးရောနောက်ကြတော့ရွှေမျိုးတွေပါတယ်တိုင်မြင်လိုက်ရွှေမျိုးတွေပါတယ်တိုင်မြင်လိုက်တဲ့အချိန်ခါကျတော့တို့ဟေလက်ထဲမှာတော့ငွေ 9000 ရှိတယ်ဘယ်လိုဖြစ်လာလဲတဲ့တိုင်မြင်ပြီးရွှေမျိုးတွေပါတယ်တိုင်မြင်လိုက်တဲ့အချိန်က၃000ကိုမှတ်တယ်လိုက်၃000ကိုမှတ်တယ်လိုက်လို့ရှိကပြင် 9000 တော့လက်ထက်ရှိတယ်နောက်ထပ်1000ကတော့ပုံရှင်ပိုးပစီ1000ကတော့ယင်းနှစ်အောင်စားဖို့ခြံထားမယ်လို့ဒီလိုစိတ်ထဲမှာသတ်မှတ်နောက်ထပ်1000ကအပေါ်လိုက်ဖို့ထားတယ်အဲ့ဒီတော့ရွှေမျိုးတွေတိုင်မင်းတော့အလှူရက်တွေစလိုက်တဲ့အချိန်ခါမှာဝိတ္တဝိစာယဆိုတဲ့စိတ်တွေလောဘစိတ်တွေဒေါသစိတ်တွေမောဟစိတ်တွေဖြစ်လာဘယ်လိုစိတ် ဘာဒီစိတ်တွေဖြစ်လာလဲဝိတ္တဆိုတဲ့စိတ်တွေဟာဖြင့်ဝသဟင်းကျွေးခြင်းတဲ့စိတ်တွေဖြစ်ပေါ်လာတယ်ငချောက်ကိုကျွေးခြင်းတဲ့တချို့ကလည်းငချောက်ကျွေးပါတချို့ကလည်းဝသကျွေးပါတချို့ကလည်းအဲဘဲသာကျွေးပါတချို့ကလည်းငသလောက်ကျွေးပါအဲ့ဒီလိုဝိတ္တဝိစာရဖြစ်လာဟိုဟာကျွေးရကောင်းလုံးဒီဟာကျွေးရကောင်းလုံးလို့အဲ့ဒီလိုဒီစိတ်တွေဖြစ်လာဖြစ်လာတော့ဒါနဲ့ပဲ အလှူစေတနာမြောက်သွားတော့ဝိတ္တဝိစာယတရားတွေကိုတခါတည်းဘာဝရမယ်ဘာဝရမယ်တခါတည်းဝိတ္တဝိစာယတွေဒီချားတဲ့ဖြစ်ပြီးတော့ဟိုဟာခိုင်းဒီဟာမလုံလောက်ဒီဟာခိုင်းမလုံလောက်ဟိုဟာဒေါသဖြစ်ဒီဟာဒေါသဖြစ်နေဟောဘယ်လိုဖြစ်လာတဲ့လောဘစိတ်ဒေါသစိတ်မောဟစိတ်တွေဖြစ်လာအဲ့ဒီစိတ်တွေဖြစ်လာတော့လောဘဒေါသမောဟစိတ်တွေဖြစ်လာတာကမန္တကြီးလဲထိုးမန္တကြီးထိုးပြီးဆိုငါချောက်ကိုဝဲဝဲ
ตะกี้ตะกี้ซูปิ๊ดงะช่อเวจ้วยมันตัดจี้ท้อดาบ่เปียไซนี่แลง่าดาบ่เปียอญิ้งสมารีแลง่าดาบ่เปียอญิ้งสมารีง่าดาบ่เปียอญิ้งนี่แลก่าดาบ่เปียก่าได้เฉิงคาจ่าတော့เอ้กูนี่ปะกาตนะดีล่ะอุบะเซอะเตกะหลู่เก้ได้อหลู่เนาะ เนเน่ลิซินเย่เดซุ้งๆชาๆลาเดปกู่จาบีโซโลชินเตบี้มะขอเจินมูสึกกะผิดตะ
ကိုနဲ့တန်းတူလာတဲ့ပုံကိုကြတော့အာပြုစုလိုက်တာဗျာလာပါဗျာခွေခကြီးဥကျိုပြုတယ်ဟိုပုံကိုကြတော့အဲ့ဒီကဂယုမဆိုင်အဲ့ဒီလိုစိတ်တွေကိုဖြစ်ခဲ့ဘာကြောင့်လဲတဲ့နင်းနဲ့မြင်နေကြီးကြီးလာတဲ့ပုံကိုကြတော့ဥစွာသူ့မှာတခါတည်းကိုထမင်းယုံနဲ့တော့မကျွေးဘူးဗျာသူ့သတ်သတ်ကျွေးဦးစဉ်ပြုခဲ့တာဒီနော် အဲ့ဒီလိုပြုတဲ့စိတ်တွေဟာဖြင့်ဖြစ်လာခဲ့တဲ့ဥစ္စာဟာဂုံလေးပကာသမားတွေယူလာတဲ့စိတ်ဟာအဲ့ဒါအကုသိုလ်စိတ်တွေအဲ့ဒီအကုသိုလ်စိတ်နော်ကနဦးစိတ်ကလေးဟာဖြင့်မလှူရသေးဘဲနဲ့စိတ်ဟာဖြင့်စေရနာကံဟာဖြင့်မဟာကုသိုလ်စိတ်ပဲအဲ့ဒီစိတ်ဟာဖြင့်မဝယ်ရမချမ်းရသေးတဲ့စိတ်တွေဟာအဲ့ဒီစိတ်တွေဟာဖြင့်စေရနာကံမှာပဲလို့မဟာကုသိုလ်စိတ်လူချမ်းသာနတ်ချမ်းသ
ဖုန်းကြီးကဘယ်လောက်ရှိတယ်ဖုန်းကြီးဆိုရာငါတဘာကိုငါးတယ်စီပဲဟောဂုံဒီပကာသနာဒီဘလို့အလှူတုံးကငွေလေးအစိတ်ပါကွာငါလွှဲထားကငါးဆယ်ပဲဆိုတော့သူများတဲ့ဟောလောဘဒေါသမောဟဆိုတဲ့မာမာနာတွေတရားတွေအဲ့ဒါအကုသိုလ်စိတ်တွေဖြစ်ကုန်တာအဲ့ဒီတော့ဒါနမှုတစ်ခုပြုတ်လိုက်တာနဲ့ကုသိုလ်လည်းရတယ်အကုသိုလ်လည်းစိတ်တွေလည်းဖြစ်ကုန်တယ် အဲ့ဒါအကုသိုလ်ကံကုသိုလ်ကံဒီစိတ်တွေကိုဘယ်လိုမှမသိဘူးဒီစိတ်တွေသိပါမှကြောက်ကြမှာပဲလို့အဲ့ဒါဥပဇင်းအတိတ်ကပြုတ်လာတဲ့ကံတွေပြောတာနော်အကုသိုလ်စိတ်ကုသိုလ်စိတ်အကုသိုလ်စိတ်ကုသိုလ်စိတ်ဆိုကုသိုလ်တစ်ခုပြုခြင်းကြောင့်အကုသိုလ်ဖြစ်သွားတဲ့ကံတွေလောဘဒေါသမောဟကံတွေဒီကံတွေဖြစ်ကုန်တာပဲဒါကြောင့်မလို့သမုဒိသစ္စာနယ်ကပုဂ္ဂိုလ်မှန်သမျှကတော့ရုပ်သဘာဝနာမ
ဒါအာကိုတာပဲသွားတာပဲအပေလေးပါလိမ့်ကြတာဘာကြောင့်လဲအာကိုဆရာမရှိဘူးသူတို့ကဒါပဲရှိအဲ့တော့အာကိုရမှာဒါပဲသူတို့အာကိုဆရာရှိတာကိုယုံနာမှာအာကိုဆရာမှာသူတို့ကျင်းမှာမကျင်းပဲဟုတ်မကျင်းတော့ဒါပဲသူတို့လှုပ်ထားတော့ဓမ္မဒါနယ်ကပုံကိုတွေကဒါနနဲ့သီလဒါပဲအာကိုဆရာရှိဒါပဲအာကိုတယ်ဝိဇ္ဇာညာမရဘူးမရတော့ဒါဒီအာကိုတော့ဒါကြောင့်အာကုသုကံကုသုကံနှစ်ပါးတွဲတဲ့ကံဒီကိုစိတ
nyao. Aku tu pih tua dok. Aku tu kan ku tu kan pih tua dek. Kan nak kan ya tua. Kan nak kan ya tua. Eh dia. Keh. Aku tu kan lupi dok. Ku tu kan pih dek. Aku tu kan ku tu kan dua bangun tak. Aku tu kan lupa orang tu ya. Tak ada kau macam ni. Tak ni aku tak lagi macam ni. Kan ku orang pih macam. Tak ni aku tak lagi. ตะเหมยตั้วไต่ไล่ตองงวยงาดองลงยาตะเหมยตั้วไต่ไล่แต่องค์สาหาบ่จ้องดิเสิกหาตะเหมยตั้วไต่ตาโลภโทสะโมหะบัวเดโกกะติเมไอ้ชิงโกตะคาเดโกคันลงเย็นติเมตะนาเนี่ยปิสสะเมดาเนี่ยคุ้มเมซุเดเสิกตั้วดาโทสะเนี่ยตั้วดาเอ้อละอกุโสเสิกดิเมเอ้อละตะเหมยตั้วไต่ตองอกุโสเสิกเนี่ยตั้วดาเวโลภโทสะโมหะซุเนี่ยดิเสิกติเนี่ยตั้วดาตะเหมยตั้วไต่แต่งาหยกตั้วไต่ งาหยอกตั้วไต่ตอเตี่ยวกูงาดองซีอ่ะงาดองซีย่าตั้วรอตะกาตะกะมาเปียล่ะเปียล่ะแต่ชิงคาจ้ะรองาดองย่าล่ะรองวนงาดองตะกะมาไปงวนงาดองตะกะมาไปไอ้ตอตะเหมยตั้วตั้วไต่ไล่เตสิกหาเพ่นโลภสิกโทสะสิกโมหะสิกซะรอไอ้ดิสิกดิก็ไม่ใช่ดอกฉุบกุมมีเป็ดกุมมีไม่ใช่ดอก ไอ้ดิสิกก็ไม่ใช่หรอกโลภสิกดิโทสะสิกดิโมหะสิกดิตัดฉินในสิกดิแล้วไม่ใช่หรอกไอ้ดิธรรมยาตั้วไต่ในสิกก็อกุโสสิกอเปยตั้วมั้ยดิไอ้ดิสิกอ่ะเองยောက်ลาได้ฉินคาจ้ะรองวนงาดองยาတော့ตะกะมะกูไปไล่ตะกะมะไปแล้วตะกะมะก็แล้วไอ้ถองเนี่ยแท้ท่าล่ะบ่เปียญาจ้ะรอตะคาไต่เมียญาตะกะมะก็ไต่เมียนะตะกะมะก็ไต่เมียนเนาะ ตัวเฮ้ยพ่อหนี้อป่า90แล้วซ้นช่วยอ่ะยังไม่ก้าวมุล่ะไอ้นี่ลูกตะกะมะไต่เมนตะกะมะไต่เมนเนาะตะกะก็อี้ก้าวซะบ่ช่วยบ่งวยอ่ะ900เล่ไอ้ถองเนี่ยแท้ท่าล่ะกูตะเหมยตั้วไต่ท่าไอ้นี่เนาะตะเหมยตั้วไต่แต่สิทธิ์ก็โลภสิทธิ์โทสะสิทธิ์โมหะสิทธิ์ไอ้ดิสิทธิ์ดิก็ไม่ใช่หรอกเป็ดกุมมีอกุโสสิทธิ์ดิไม่ใช่หรอกกู
ตะเหมยซ้อไต่แต่งวยเนี่ยอะกุหลู่တော့มั้ยหลู่จีนเนี่ยโซ่แต่พุ่งตางาတော့อาရှင်เมียเมียကိုซ้นจ้วยရှင်เนี่ยสิกลิผิดบ่ล่ะหลู่จีนเนี่ยโซ่แต่สีเดนาผิดล่ะพี่หลู่จีนเนี่ยโซ่แต่สีเดนาผิดล่ะတော့ญาจ้ะတော့ตะกะมะเนี่ยตะกาเนี่ยไต่เมไล่တော့ตะกะมะก็โตพุ่งนี่อปางาเซ่แล้วหว่าพี่ตางาတော့ซ้นลงจ้วยอย่างไม่ก้าวมุล่ะตางาตะบะเลยเป็นงาตะซงสีก่ายอย่างไม่ก้าวมุล่ะ อ้าก้าวน่ะบ่แกพุ่งนี่อปา90จ้วยติงา30เนี่ยบลาวกูมะแลติงา30เนี่ย20กุ่นน้องบ่ติงา30เนี่ย20พุ่งนี่อปา90บลาวกูมะแลสู่งวยดีบาดีตั่วถ่าบ่เปียตั่วแต่พี่รออีงวย9000ชื่อแต่อเนกก็2000ล้อดอกกุญญ์กุ้งไปสิกุญญ์กุ้งไปปุ๊บผะยะดิเปียเอ้อดิตะกะมาเนี่ยตะกาเนี่ยหาเพียงญาต่ายเมนไล่แต่สิทธิ์หา တ냐သွားတိုက်လို့ရတဲ့ငွေ9000ကိုလှူခြင်းနဲ့ဆိုတဲ့စေရနာလေးဖြစ်နေအဲ့ဒီစေရနာလေးဖြစ်နေတော့ညကိုတက္ကမနဲ့တက္ကနဲ့တိုင်ပင်ပြီးတော့နေတဲ့စိတ်ဟာမလှူပါသေးဘူးမလှူပါသေးဘူးလှူခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်တိုင်ပင်လိုက်တဲ့ဥစ္စာအဲ့ဒီစေရနာဟာမဟာကုသိုလ်ကံပဲအဲ့ဒီဟာကတပါးတဲ့လူချမ်းသာနာချမ်းသာဖြစ်လေဦးမယ်ကံစေရနာဖြစ်တဲ့စေရနာကံလို့ဘုရားဟ
लोजे ने सोरे से इतना पीने रो मलुआ दी ऐ ना जारो मन्ने मोले ना रे चिंका जारो तकारे संगारो अच्छी म्यां म्यां को तकारे को नहीं ये को साबिरो पे आजे पे नहीं पिसो ये तकारे तिंगां संगुआ बिरो वे तकारे को सनमियो हेंजो नपी ले माने तकारे को अच्छा अच्छा पीड़ा तकारे संगा रो अपांगा से को तकारे सोंगा डाल सोंगा पीड़ा तिंगा नहीं ले तसोंगी काले चाबे काले पीयो नासुए चाबलाओ कुंवारे नासु नाटाई था ऐ रो विदे विसाया सिटी हाथी लोबा सिट डोडा सिट पीड़े पीमान तकारे पीड़ो चुम्बु स ตะคาเรโกงาซ้นจ้วยเลยโซเนี่ยพ่อนี่ตะบาโกติงงาตะซงติงงารออปางาเซโซเนี่ยกงงาเลยอยู่ไหลซิเปียลောบาสิดอดาสิโมหะสิดิเพชรกุญญามิดิสิทธิ์เนี่ยเอ้ดิสิทธิ์เนี่ยเบยซ้อมเลยอเปรีบะซ้อมเลยสิทธิ์เอ้ดิรอพ่อนี่อปางาเซซ้นเลยจ้วยปี้ยอกัดเลยปี้ยองางวย 2500 Lujin ne so de sikli phit paw la de sik ga a ri nya u ma sik phit paw la de sik ga a ri myesit tamai khya de pye yogari nga daw nan gadi ta thain ne phaya ho de a ri sikli phit paw ni da ma li ma ne bu be tu le be ku tu sik di cha ne da serana di cha ne da a ri sik di ga myesit tamai khya de pye phit le serana di phit ne a ra di ga dukkha wedana di khan sa lai ya ma lu pye nat pye lu chan da nat chan da khan sa lai ya ma u sa le a ra du ne di be sikli di pyo da no အစိတ်ကိုနာကြသဘောကိုနာကြအဲ့တော့လှူပြီးတော့ငါတက်လိုက်တဲ့ငါလှူတယ်ဆိုတော့ငါမရှိဘဲနဲ့အစိတ်ထင်လိုက်ပြီးတော့ငါတက်လိုက်တယ်လောဘဒေါသမောဟဒါတွေဖြစ်ကုန်တာအကုသိုလ်စိတ်တွေဖြစ်ကုန်တာခုနဓမ္မသွားလိုက်တဲ့စိတ်ခါအကုသိုလ်စိတ်အပေသွားမဲ့စိတ်ညာဦးမလှူခြင်းမလှူသေးဘဲနဲ့စေတနာလေးဖြစ်ပြီးလှူခြင်းနဲ့ဆိုတဲ့စေတနာလေးဖြစ်ပေါ်လာတာကအဲ့ဒီစေတနာကလှူချမ်းသာနတ်ချမ
ဘလောက်ငါဆွန့်လုံကျွေးလိုက်တယ်ဘလောက်ငါလှူလိုက်တယ်ငါတက်လိုက်တာကအကုသိုလ်စိတ်ဒီစိတ်တွေဖြစ်ကုန်တာသိကြလားအဲ့ဒီစိတ်တွေကအဘယ်သွားမလဲအဲ့ဒါကြောင့်မလို့ဓမ္မတာနေတဲ့ပုဂ္ဂိုလ်မှန်သမျှကတော့အကုသိုလ်ကံကုသိုလ်ကံတွဲမှာကြီးပဲစိတ်တွေကိုပြောတာပါဗျာသဘောနာကြပါလို့အကုသိုလ်စိတ်ကုသိုလ်စိတ်ဒီနှစ်စိတ်ကတော့တွန်တွဲနေတယ်အကုသိုလ်စေရနာအာသာယံအဘယ်ဆင်းကုသိုလ
ไอ้นี่ก็โกสิทธิ์ตาโกสิทธิ์จ้ะเนาะงารู้อุปสิณอติกก็ปิ่ละได้กานนี่โกอุปสิณสิทธิ์จ่ะลาดาโกอุปสิณสิทธิ์ပြောတာပါဗျာသူများစိတ်ပြောတာမဟုတ်ပါဘူးอุปสิณဖြစ်လာတဲ့စိတ်ကြီးပြောတာပါအဲ့တော့ဒါဓမ္မတာနယ်ကပုဂ္ဂိုလ်တွေဟာဖြင့်ဒီတိုက်စိတ်ဖြစ်နေပါတယ်ဗျာအဲ့ဒီတော့ဖြစ်နေတော့ဒီဒါနကုသိုလ်ကံကလည်းအပေပို့သလားမပို့ပါဘူးသီလကုသိုလ်ကံကလည်းအပေပို့သလားမပို့ပါဘူး
อเปรลีบ้ากูปို့ไล่တော့ဒကာဒကာမများဒါနကံကလည်းမကယ်နိုင်တော့ဘူးသီလကံလည်းမကယ်နိုင်ဒီကံဒီကစောင့်ရဲ့ဗျာဒါနပြုတဲ့ကံဒီကလည်းသူအကျိုးပေးမလို့စောင့်ရဲ့သီလစောင့်တည်တဲ့ကံဒီကလည်းအကျိုးပေးမလို့စောင့်ရဲ့ဒါဒီကစောင့်နေတာသူ့မှာအเปรลีဘ้าသွားစီတတ်တဲ့ကံဒီကလည်းစောင့်နေတာအကုသို့ကံကုသို့ကံတွန်တွဲနေတယ်ဟောနှစ်ဖက်စောင့်နေညှက်စောင့်အဲ့ဒီတော့နှစ်ဖက်ညှက်စောင့်နေတော့ခန္
ော့အာကိုမိအာကိုရဒါနအာကိုသီလအာကိုအဲ့ဒီမှာအပြင်အာယုံထုတ်လိုက်တယ်ထုတ်လိုက်တော့အယူမအမမအစွဲမပညာအာယုံဖြစ်သွားပညာအာယုံဖြစ်သွားတော့ဒိဋ္ဌိဖြစ်သွားတော့ဒိဋ္ဌိကြီးကအပယ်ပို့တယ်ရောအဲ့ဒီတော့ဒါနကလည်းအပယ်ပို့တာမဟုတ်ဘူးသီလကလည်းအပယ်ပို့တာမဟုတ်ဘူးဒိဋ္ဌိကြီးကနေပြီးတော့အပယ်တွန့်ပို့ရတာဒါနကုသိုလ်ကံကစောင့်နေတဲ့ဥစ္စာကယင်ပထုတာပဲဘုံဘုံနဲ့ယင်ပထုတာကြည်စံကွာငါတော့စောင့်ဒါနကုသိုလ်ကံကလည်းစောင့်သီလကလည်းသူကံပေါ်တဲ့အခါအကျိုးပေးမလို့အသက်ရှည်ပေးမလို့စောင့်ဒါနကုသိုလ်ကံကလည်းနတ်ပြည်နတ်ဤစီစိန်လူဤလူချမ်းသာဤစီစိန်ဤပေးမလို့ဒါနကုသိုလ်ကံကလည်းစောင့်စောင့်နေတော့ဒိဋ္ဌိကြီးကအပယ်ပို့လိုက်တော့တခါလဲဒါနကုသိုလ်ကံသီလကုသိုလ်ကံတွေကယင်ပထုတာကိုချောတော့နေပြီဟေးငါတို့တော့ငါတို့ရှင်ကံပေါ်လာမလားလို့ငါတို့ကစောင့်ကံမပေါ်တော့ဘူးမြုပ်သွားပြီဟေးလို့အဲ့ဒီလိုတခါတည်းဒါနကုသိုလ်ကံသီလကုသိုလ်ကံယင်ပထုတာပဲအဲ့တော့ကိုယ်စိတ်သာကိုယ်စိတ်ကြပါတော့ဒါကရမများစိတ်ပဲဟောပါလေဗျာအဲ့ဒါဓမ္မဒါနယ်ကပုံကိုယ်တွေဟာအဲ့ဒီစိတ်တွေများဖြစ်လို့ပြီဆိုလို့ရှိရင်ပြက်သာသနာမှီပါလေသားနဲ့စုံစုံမြုပ်ကြမှာဆိုလို့သဘောပြောပြတာပါဗျာအဲ့တော့သာသနာဝင်ပုံကိုယ်ကြတော့အကုသိုလ်ကံကုသိုလ်ကံမဖြစ်ဘူးဘာကြောင့်လဲတဲ့ဘယ်လိုလှူတယ်လဲတဲ့ဖခင်ကဟောထားတယ်ဘယ်လိုဟောထားလဲဖခင်ကလှူတာကဲလားကြည်တာကဲလားနားထောင်တာကဲလားနန်တာကဲလားစတာကဲလားထိတာကဲလားသိတာကဲလားတဲ့ဟောတကား6ပေါက်ကအာယုံ6ပါအသိဟောအရိယာများကတော့အသိနဲ့အသိနဲ့ကြည်နေတယ်မျက်စိနဲ့ကြည်လိုက်ပြန်တော့လဲအသိလေးနဲ့ကြည်တယ်နားနဲ့အသာနဲ့ထိမှန်လိုက်တဲ့အချိန်ကလည်းအသီးလေးနဲ့နားထောင်နေ။နှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကလည်းအသီးလေးနဲ့နားနဲ့လျှာနဲ့ရသာနဲ့စားလိုက်တဲ့အချိန်ကလည်းအသီးလေးနဲ့စားတယ်။ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ကလည်းအသီးလေးနဲ့ထိတယ်။မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကလည်းအသီးလေးနဲ့သိလိုက်တယ်။ယူတာလည်းအသီးလေးနဲ့ယူတယ်ပေါက်တာလည်းအသီးနဲ့ပေါက်တယ်အိတ်တာလည်းအသီးနဲ့အိတ်တယ်လှူတဲ့အခါလဲအသီးလေးနဲ့လှူတယ်လှူတဲ့အခါလဲဘယ်လိုလှူသလဲသာသနာဝင်ပုဂ္ဂိုလ်ကဘယ်လိုလှူသလဲအသီးနဲ့လှူပြီဒါကြောင့်မလို့ဘုရားရှင်ကိုရောမြတ်ကြီးကအသီးတစ်လုံးအများဆုံးတဲ့အသီးကြီးဟောတယ်စိတ်ကြီးဟောတယ်အသီးတစ်လုံးအများဆုံးဆိုတော့လှူတဲ့အခါလဲအသီးလေးနဲ့ပဲလှူတော့တယ်ဘယ်လိုလှူတဲ့ကံပြတ်ပြီးတော့အကုသို့ကံကိုပြတ်အောင်သူကလှူပလိုက်တာအကုသို့ကံကုသို့ကံပြောင်းချလိုက်တယ်သူကအသိကိုဖခင်ကအသိပဲဟောအသိဟောတော့ဒါနမှုတစ်ခုပြုတ်လိုက်တယ်သူကဘယ်လိုပြုတ်လိုက်တယ်ဆင်းရဲလိုက်တာအသိလေးနဲ့အတိတ်နဲ့အနာဂတ်ကိုမတွေးဘူးဘယ်လိုတွေးလိုက်ဆင်းရဲလိုက်တယ်ပြစ်ဆုံးပါနာယုတ်ကိုတင်းပြီးတော့လှူလိုက်တဲ့အချိန်ကသင်္ကားလှူလို့အရာဝတ္ထုကိုလှူလို့ဘယ်လိုလှူလဲဖခင်ကအသိနဲ့လှူအသိနဲ့ကြည့်အသိနဲ့နားထောင်လို့အသိကြီးဟောအဲ့တော့လှူတဲ့အချိန်ကလည်းသာသနာဝင်ပုဂ္ဂိုလ်ကြတော့အသိနဲ့လှူပြီးဘယ်လိုလှူမလဲဆင်ញလိုက်တယ်လှူတော့မယ်ဆိုတော့သင်္ကန်းကတ်တော့မယ်သံဃာတော်အရှင်များများဘယ်လိုမြင်လဲဩငါလှူခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်လာတော့ယုံကြည်ကားသွားဝယ်လို့အခုအသင်းယုံတရားကိုတွေ့နေပြီလှူခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်လာလို့အခုလှူခြင်းနဲ့စိတ်ကလေးဖြစ်ပေါ်လာလို့လှူတာပါလားစိတ်ကိုရှုပ်လိုက်ဩငါမြင်နေတာကအလှူပွဲဝတ္ထုကလည်းယုတ်တရားအသင်းယုတ်ပါလား
अलुगाम पोको गाले यौ बाला असें यौ बाला मेना आदुबा तयाजी बाला ना अलुवे पोको गाले ना यौ बाला लुजिने सूरे सिखली फिर बोला लु लुरा बाला लुजिने सूरे सीधना लिया ले सिखली गाले फिर भी पिया बाला मेने असें यौ अलुवे वो टुगाले युटिया असें युटिया बाला ऐडी लु सीर तकारे गु अभी ने तकारे टीम बिरो विपदना टीम बिरो सुवे तकारे गु सिखली अब पिसो पांडे ले ली सिंह लाइट ओ यो यो चेंटी ने डाली टीम बिरो अलुगां पोगो आले नायो लुवे वोटु आले असें युटिया अलुवे पोगो आले नायो पिलाई बाला सो बिरो अभी ली ने लुलाइट ओ अटे गु ले मटुई रो बु मैं अभी ไปปิ๊ดยกนางโกเตนหลุไล่ไปอกุโซกันกุโซกันปัดตัวไปไอ้นี่เสียอ่ะไอ้นี่เสียก็บาเลยกุโซกันนี่ตัวอโจไปรออกุโซกันลดถั่วตัวบาจังเลยแล้วเสรณาอีเพิ่นนี่หลุไล่แต่เฉิงคามางาโซได้อัตตะโซได้ทิฏฐินี่ไม่ใช่เอ้ออะไรเนี่ยหลุล่ะだจังมะรู้อกุโซกามะผิดดอกกุโซกานี่มหากุโซกันกระนกระนอุหลุจีนเนี่ยเสรณากันนี่ผิดตัว ဒါကြောင့်မလို့မဟာကုသိုလ်ကံဒါကြောင့်မလို့အသိနဲ့လှူတယ်လို့အရိယသူတော်ကောင်းများဟာဒါနာတွေလည်းမပယ်ပါဘူးဗျာသီလတွေလည်းမပယ်ပါဘူးလို့ဘယ်ပယ်မလဲအသိနဲ့ကြီးလှူတာပဲမလို့သမုဒိသစ္စာနယ်ကပုဂ္ဂိုလ်ဟာအသိမှမရှိတော့သူတို့ဟာသမျောသေးတယ်ဗျာဝိပဿနာယောဂီပုဂ္ဂိုလ်ဘယ်တော့မှမသိဘူးသင်္ခါရသဘောတရားတွေယုံနံကိုသိသွားပြီမမြဲဘူးအစိုးမရအနတ္တသူသဘောပဲဆိုတာသိသွားမပိုင်ဘူးတဲ့အ
पीसी सिंखा रू सिंखा यो ना फिटा पेटा बैसी मपाई ने तेया असो मैया रे तेया अन्ना तेया सिंह मोह ना ला रू ना भा ला ले पसोरु ए रो तो पा रहा हूँ प्याने ना भालू प्याया खाना को पामा पामा मोबू सिंह नीले पामा मोबू सुई नीले पामा मोबू टाइजी नीले पामा मोबू काजी नीले पामा मोबू प्याने ले खाऊ डलों ने गाऊ ने ए नी डे बसो डे भाला ना ला रू ना भा मा मा प्या नो ले भा मा मा ना प्याने सिंखा ना पाऊ यू वा मैं सो भी रो तखा रे कुछ कहानी भी रो अरे या तू रो गाँव में आ रो तीनों यो ना चिपे जबाव को अभी ने तेन लू लाइटे पोकू मानम या गारो अकू दो काम प्या पी रो कू दो काम महासिरना ही शिकू ताजा मरो सालना वे पोकू हा पिए अकू दो काम पिए नहीं मु कू दो काम ही पिए ताजा मरो भैया सिंह को रो म्या जी का अभी तलो अम्या सों अभी ने लू रा अभी सुरा बाले रे धाना मु प्यू लाइले अभी ने वे प्यू ले यो ना में अनु यो ना शी रा वे เป็นไงรู้บารู้สุดแล้วจะเป็นยังไงไอ้ดอกสภาวะเตียลีตินๆไปดอกสภาวะลักษณะเนี่ยนี่เนี่ยปกกูจ้ะดอกยุคสภาวะนั้นสภาวะกูปิสุปังกูอติกูแล้วไม่ตุยกูไม่ยกซี้ดอกอนาคตสิกแล้วไม่ตุยกูปิสุปังเตะเลยกูตินๆไปดอกกันเปี่ยวหลุบไล่ไอ้นี่ปกกูตรงมาพญาก็ฮ้อท่าดานะอสศีลอะเลยภาวนาอสงเนี่ยดานะเลยนิพพานยาบาเด้เปีย ศีลก็ได้นิพพานยาบาเด้เปียภาวนาก็ได้นิพพานยาบาเด้เปียโลกีทานะโลกีศีลโลกีภาวนาโลกุตตยาทานะโลกุตตยาศีลโลกุตตยาภาวนาอ๋อทานะ2สังกัตตะชะบ่แม่เปียโลกีทานะก็တော့อกุโสกังกุโสกังตวยลุนิพพานมะยะโลกีศีลก็တော့ เจ้าหมดตัวไปแล้วสังฆารอศีญญาญาโกชิปาศีลตองไปแล้วนิสสกีตวาริตวิสุกะดัตตนะมาลากันดะวิลีปนะฐานะมานนะวิปุรณะฐานะเวรมณีสิกขะปรันตมารียามิโซไปดิโลตองอยู่เอกตองเนาะอยู่ไว้ถ่าเวตองอยู่ไล่ไปแล้วตะคาระปริจีสิกดอราเวปริจีสิกไปแล้วตะคาระเบลุဖြစ်နေတယ်စိတ်ကလေးကတကားချောက်ပေါက်ကအာယုံချောက်ပေါက်လှော့နေဘာเจ้าနေပြောတယ်ပริจีကတော့เจ้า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 เนี่ยဒီလိုစိတ်နေတာပဲ အကြောင်းပြောတော့ဘာတွေပြောနေလဲဘာအကြောင်းတွေပြောလဲဘယ်ဟာတွေကဈေးကြီးလိုက်တာမယုတ်သေးရမရဘူးစက်သွန်ကမရဘူးဒါတွေပြောတယ်အဲ့ဒီတော့သမီးအကြောင်းပြောတယ်ငါသားလေးကဘယ်နှတန်းအောင်မီဘယ်နှတန်းအောင်မီငါသမီးလေးကဘီအေဘီအေဟိ
चाऊ जा रहा पियो उभो सा एरी रो चाऊ जा रो ตังการอาศีญาญาสีတော့นิสสากีตวาริตวิสุกะทัตตนะมาลากันตะเรวิริปนะฐานะมานะนะมังงาบาฉะပြီးတော့ခန္ဓာအာယတနာဓာတ်သစ္စာတို့ကိုရှုပါမယ်လို့ဒီလိုတောင်းယူလိုက်တာပြီးလာတော့မလောက်တော့ဥပရိကိုစိတ်ပြီးတော့ကြောက်ကြောက်ကြောက်တပရိကတော့ခြားကြလဲအောင်စိတ်ကြတယ်စိတ်တော့တကားချောက်ပေါက်ကအာယုံချောက်ပေါက်ကတော့တခါတည်းလှုပ်ပြီးတော့တခါတည်းသမီးအကြောင်းပစ္စည်းအကြောင်းဓာရီပြောတဲ့ဗျာဥပဇင်းတို့နေမှာတွေ့ခဲ့တယ်တခ
ဥပဇင်းတော့နေမှာကြောင်းကြတော့ဥပဇင်းတော့နေကတောင်းအောင်ကိုတကားတကားမှများတယ်တော့ဆိုတော့သားလေးကိုဘယ်နှတန်းအောင်မီသမီးလေးဘယ်နှတန်းအောင်မီဘယ်အချင်းရနေပြီလာကဘလောက်ရပြီဒီလိုပြောတယ်လေသမားကလည်းလေအကြောင်းပြောတယ်ဗျာငါလည်းကဘယ်ဘလောက်กว่าဘယ်နှစ်ယောက်ကောင်းဆိုင်မှာဘလောက်ဆက်ရတယ်ဆိုလေအကြောင်းပြောတယ်ဘယ်နှစ်ကတော့ကြောက်ကြောက်ကြောက်နေစိတ်တယ်အဲ့ဒီတော့တကားတကားမှများကြောင်းတော့သွားပြီးတော့
ပရိသေတော့ခြားကြလဲအောင်စိတ်လိုက်သမီးရဲ့အကြောင်းပြောတယ်စားအကြောင်းပြောတယ်လက်အကြောင်းပြောတယ်နွားအကြောင်းပြောတယ်ငရုပ်သီးရဲ့အကြောင်းပြောတယ်ကျက်စွန်အကြောင်းပြောတယ်လက်ဖက်ချောက်အကြောင်းပြောတယ်ဒီအကြောင်းတွေပဲပြောတယ်ဒီအကြောင်းတွေပြောတော့တရားဓမ္မများကျောင်းတော့သီလသွားခံတော့သမီးအကြောင်းပြောတော့ဘာဥပုပ်ခေါ်မလဲတဲ့သမီးဥပုပ်စားအကြောင်းပြောတော့စားဥပုပ်လက်အကြောင်းပြောတော့လက်ဥပုပ်ပဲရ ငရုပ်သီးအကြောင်းပြောတော့ငရုပ်သီးဥပုလက်ဖက်ချောက်လက်ဖက်ချောက်အကြောင်းပြောတော့လက်ဖက်ချောက်ဥပုအဲ့ဒီဥပုတွေပဲရအဲ့ဒါလောကီသီလသူကအကျိုးပေးနိုင်တာကဘာပေးလိုက်တဲ့ကံပေါ်တဲ့အချိန်ခါမှာသူကလည်းမများဘူးလားလဲများပါတယ်ဗျာကံပေါ်တဲ့အချိန်ခါကျတော့သူကဘာအကျိုးပေးလဲလူရယ်လို့ဖြစ်လာတဲ့အချိန်ခါတော့အသက်ရှည်ပေးလိမ့်မယ်ဗျာကံပေါ်တဲ့အချိန်ခါတော့သူကအကျိုးပေးမယ်အသက်ရှည်ပေးမ
ကသူကအကျိုးပေးမလို့စောက်ကံပေါ်တဲ့အခါလူရဲလို့ဖြစ်လာရင်သူကအသက်ရှည်ပေးမလို့စောက်ကံဌာနကကံပေါ်တဲ့အချိန်ခါမှာအကျိုးပေးမလို့ချမ်းသာပေးမလို့သူကစောက်အဲ့ဒီဒါနသီလငါလှူတယ်ငါလှူတယ်ပွားများတဲ့ဘာဝနာရဲ့အဲ့ဒီကံဒါနရဲ့ကံသီလရဲ့ကံဘာဝနာရဲ့ကအကျိုးပေးတာကဘာလဲတဲ့ကံပေါ်တဲ့အချိန်ခါသူကအကျိုးပေးပါလိမ့်မယ်ဗျာနိဗ္ဗာန်ရမလားဘယ်တော့မှမရဘူးကံပေါ်တဲ့ခါအကျိုးပေးမယ်အဲ့ဒီတော့အဲ့ဒီဒါနအဲ့ဒီသီလအဲ့ဒီဘာဝနာကသမုဒ္ဒိသစ္စာနယ်ကပြုတ်တဲ့ဒါနတွေသီလတွေဘာဝနာတွေဘယ်တော့မှနိဗ္ဗာန်မရဘူးကံပေါ်တဲ့အချိန်ခါအကျိုးပေးမလို့စောင့်ရပါပဲဗျာကဲဉာဏ်ဒါနဉာဏ်သီလဉာဏ်ဘာဝနာဒါနအစသီလလည်းဘာဝနာဆုံးနဲ့ဘုရားဟောပြန်ဒါနနဲ့လည်းနိဗ္ဗာန်ရမယ်သီလနဲ့လည်းနိဗ္ဗာန်ရမယ်ဘာဝနာနဲ့လည်းနိဗ္ဗာန်ရမယ်။ဟောဒါနခုနတုန်းကဥပဇင်ဝိပဿနာတင်ပြီးယုံနာဖြစ်ပြက်အတိတ်ကိုလည်းမတွေးမရောက်သေးသောအနာဂတ်စိတ်ကိုလည်းမတွေးပြစ္ဆုတ်ပါနာယုတ်ကိုတင်ပြီးတော့အကုသို့ကံကုသို့ကံပြတ်အောင်လှူလိုက်တဲ့ဒါနကအဲ့ဒါနကနိဗ္ဗာန်ချင်းနင်းတယ်မယ်။ဒါနနဲ့နိဗ္ဗာန်ရမယ်။ဒါနနဲ့နိဗ္ဗာန်ရမယ်ဒါနအစဆိုထားတာဝဖခင်ကဒါနအစသီလနဲ့ဘာဝနာအဆုံးနဲ့ဒါနအစကဘာလိုက်တဲ့ဓမ္မဒါနဓမ္မဒါနဆိုတာယုံနာဖြစ်ပြက်သဘာဝကိုတင်ပြီးတော့တခါတည်းအကုသို့ကံကုသို့ကံပြောင်းလှူလိုက်အတိတ်ကိုလည်းမတွေးဘူးမရောက်သေးသောအနာဂတ်စိတ်လည်းမတွေးဘူးပြစ္ဆုတ်ပံတဲ့တယ်လေယုံနာကိုတင်လှူလိုက်တာကံပြရောအဲ့ဒီဟာစေရနာကံမဲ့သူကအကျိုးပေးမလို့နိဗ္ဗာန်ကိုသူကချင်းနေတယ်နိဗ္ဗာန်သွားပဲဒါနကိုအဲစိတ်ကြီးပြောတာနော်တခါတခါမှများစိတ်ကိုနာကြပါလို့သဘောကိုနာကြပါလို့စာလို့တော့မပြောတတ်လို့ပါခေါ်လည်းမခေါ်တတ်ဘူးပညာတတ်မှားသွားရင်တော့ဒီမဲ့ဘွေမယူကြနဲ့ဗျာရည်လည်းမရည်ကြနဲ့ဗျာအဲ့တော့တရားဓမ္မများဒါနအစသီလနဲ့ဘာဝနာဆုံးနဲ့သီလကဘယ်သီလလဲတဲ့ဒါနအစသီလနဲ့ဘာဝနာဆုံးလို့ဘုရားဟောဒါနကဓမ္မဒါနယုံနာဖြစ်ပျက်ကိုတင်ပြီးတော့အတိတ်ကိုလည်းမတွေးတော့ဘူးမရောက်သေးသောအနာဂတ်စိတ်ကိုလည်းမတွေးတော့ဘူးပြေဆုံးပန်းပေါ်လာတဲ့ယုံနာကိုအသီလေးနဲ့ဖြစ်တာပြက်တာကိုရှုမှဆင်ခြင်သုံးစားပြီးလှူလိုက်တဲ့ဒါနအဲ့ဒီဒါနကနိဗ္ဗာန်ကိုချီးနှင်းတယ်လိမ့်မယ်ဒါနအစဖြစ်တယ်ဒါနအစရဲ့သီလအလေရဲ့သီလကဘယ်သီလလဲတဲ့အခုယောဂီပုံကိုယ်တရားပြောင်းသီလကဘယ်သီလအိန္ဒြိယသံဝရသီလဘယ်သီလစောက်တည်မလဲဘုရားဟောထားတယ်သတိပဋ္ဌာန်တရား၄ပါးကပြင်ကာယသတိပဋ္ဌာန်ဝေရဏသတိပဋ္ဌာန်စိတ်တာသတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်သတိပဋ္ဌာန်တရား၄ပါးနဲ့ဘုရားဟောထားတဲ့နိဗ္ဗာန်ရောက်ကြောင်းအားဖြင့်သတိပဋ္ဌာန်တရား၄ပါးကလွဲလို့
नहीं बन जाऊं तेरा मशी तरीब ठाने जुबे ना बी द्वारा ले तरीब ठाऊं जमाने से द्वारा ले तरीब ठाऊं नहीं बांगो द्वारा ले तरीब ठाऊं तरीब ठान तेरा ले बागा लुए लु नहीं बन जाऊं जाऊं तेरा मशी बा अभी नहीं जुबे तरी नहीं जुबे अभी ले ऐ रो प्याशिंग कोरम याजी का ताना असाया तीला अलेद ऐडी दो तीला लोंग आऊं बेलो लोग जामले नहीं बांध दो नहीं ने तीला बेलो लोग जाम रो नहीं बांध दो ने तीला ऐडी दो समाचार विपासना तेरा गुच्छिया आठों ने दे पोको माना मिया गारो नाबाव का पेपी डबाव का ने पी ट्वेले विले ले वो अधिका ने दे पोको जावी सोयां ना डगाले लोने नखाऊं डगाले लोने पचा डगाले लोने कोड डगाले लोने मनो डगाले लोने लोनो डाबो त्रिभुज ठंडी आली बाने लाई ठाकु लाई डॉ काया त्रिभुज ठाऊं वीरना त्रिभुज ठान से डा त्रिभुज ठान डमा त्रिभुज ठाऊं त्रिभुज ठंडी आली बा ऐडी लीबा हाल लाई लाई डॉ असों असों लाई द्वारो म्यासी गाले चीजे नागाले अदाने ठी मालाई दे चिंगाले लोबासी ढोलासी मोहासी मिशी नखाऊंगा ले मुई दे दिन है लोबासी ढोलासी मिशी लयाने या दाने ले साजिने सिद्धि मिशी कोने अटुई ने ले ठी जिने सिद्धि मिशी मनोने डबाने ले पाऊसोंलाई दे चकाऊं नाली ती जिने मकाऊं ने लो ती जिने लो दिसे दे मिशी उधरी पछाड़ या लीबाने आना पाना तरी यू पीरो तरी पछाड़ या लीबाने खाना को यू ना शुरा हो शुरा เนี่ยสิกาละตีละลงตัวหน้าบอกกาละตีละลงตัวนะข้าวบอกกาละตีละลงตัวกระซับบอกกาละตีละลงตัวโกบอกกาละตีละลงมโนกาละตีละลงลงรอดาบ่ตรีปฐานเตียลีบาเนี่ยวิปัสสนาจิ่งจาอัธุเตยอกิปกโกเตฮะตนาอีนนาอีซ้องนาอีหะเพียงอ๋อตีละนี่ลงตัวเบ้ตีละเลยไอ้ตรีอ่ะซ้องราตีละตรีปฐานเตียลีบาเนี่ยไล่ดอซ้อตีละนี่ลงนี่เลยลงรอดาบ่อติไล่นี่ดาโห ไอ้ดอกกันเอาสิกลิอาบาชุถั่วเลวินเลเลโกต้นเนตบอลิตีเดกันเนตบอลิดาลิเบติตอรอจาจาเอากะอมาเนโกเนตีไลต้วยไลเดจิงกาเวรณารีผิดละเดจิงกาจาตินาปอรอตินเนลูนางาตวาคันซาไลดอเวรณารีปิดละเดจิงกาจาเตนาปอรอตินเนลูนางาตวาคันซาไลดอเวรณารีกงซงตวาเดจิงกาจาเรสิกตาตรีปะทาง นอกตะกาเปลี่ยนปิ๊ดตะกาละปอลาเปลี่ยนน่อละอ๋อยุ่งนานซูตะบอเนตูผิดปิ๊ดนี่บาล่ะยุ่งตะบอนันตะบอตูตะบอตูซองนี่เลยยุ่งตะมานันตะมาบาล่ะสรตะมาตรีปะทางตรีปะทางเตียลีบาเนี่ยขันนาวุต้องได้เบกุแกนังลีตวาดีล่ะบะไหดากูมะถั่วดอกกูอะเปญเบกุโลบาสิกเกญัสสีก็เลยโลบาสิกเกโทสาสิกเกโมหาสิกเกไม่ใช่ดอกกูนากาเลยโลบาสิกเกโทสาสิกเกโมหาสิกเกไม่ใช่ดอกกู นักข้องก็เลยโลภะสิกเกโทสะสิกเกโมหะสิกเกไม่ใช่ดอกผู้ละยาบอกก็เลยโลภะสิกสาจินะสิกเลยไม่ใช่ดอกผู้ถีจินะสิกเลยไม่ใช่ดอกผู้ถีจินะสิกเลยไม่ใช่ดอกผู้ตรีปฐานเตียลีบาเนี่ยไล่ตากูไอ้ตัวไล่ไอ้ตัวญัสสีเลยตีละผิดนี่ตีละลงนี่นาก็เลยตีละลงนักข้องก็เลยตีละลงปะสะก็เลยตีละลงนะโกบอกก็เลยตีละลงมโนก็เลยตีละลงเอริโลตีละอินทรีย์ 3 วะตีละก็ไม่ได้หรอกฐานะอสะก็ธรรมฐานะ ตีละอเลก็เบ้ดาเบ้ตีละเลเดไอ้ตริยะสังวรตีละเปียไอ้ตะกาชอบปอกก็ไอ้ตริสงเท่งยามเลยลောบะสิโทสะสิไม่ผิดเดตมะรีอุสงปิตรีเนี่ยไล่อ่ะเอริตีละก็มาไนบังโกตั้วไหนเนี่ยตีละบาเปียตมะราตีละก็ไนบังไม่ตั้วบ่ฐานะอสะก็ธรรมฐานะตีละก็บาเลเดไอ้ตริยะสังวรตีละตะกาชอบปอกโกไถ่ใสสอบๆปิ๊ดตะกาเดอติตริปะทานเตีย 4 บาเนี่ยไล่เดตีละก็ไอ้ตีละก็ตีละอเลขอบาเดเปีย ตัจจิลิบาอีผ่องเปียนเนตบอดิติเบลุติล่ะอ๋อยุคก็ผ่องเปียนเนตบอนังก็ขันษาตัดเดตบอบาล่ะนันยุคกูตบอเนตุผิดปิเป็ดนี่เดยุคนันบาล่ะนันก็อจองยุคก็อจูนันยุคตะทัฏฐิผิดปิตะทัฏฐิเป็ดเดตบอเตยาสาสิบาล่ะโซดะนันยุคกูผิดตาเป็ดตาโกอ๋อมะป่ายเนเตยาอโซมะยาเดเตยามะปูจิเมเดโลมะเนยาปูลาเดตบอเตยามะไก่ฉิเมเดโลมะเนยาไก่ลาเดตบอเตยามะอ่องญิเมเดโลมะเนยาอ่องลาเดตบอเตยาบาล่ะ มะท่องญิเมเดโลมะเนียท่องเนตบอเตียบาล่ะมะอ่องญิเมเดโลมะเนียอ่องลาเดตบอเตียบาล่ะ
नांगा खाजा से डेजोटिया युग गाले फौजा से डेजोटिया मे नागा तुझाभ चा रागा तुझाभ ना नागा तुझाभ सा रागा तुझाभ तुझाभ तू सौने युटमा नंदमा बाला मेसी गाले तुझाभ तू सौमाला ना आले तुझाभ तू सौमाला नखाउा तुझाभ तू सौ बजा गाले तुझाभ तू सौ कोबा गाले तुझाभ तू सौ मनो गाले तुझाभ तू सौ खाना गो डी लेवा गाले तेने दबो गाले तुझाभ तू सौने टाउना गाले तुझाभ तू सौने ठौना गाले तुझाभ तू सौने आउना गाले तुझाभ तू सौने कई लारा गाले तुझाभ तू सौने चा लारा गाले तुझाभ तू सौने छुरी यू चा लारा गाले तुझाभ तू सौने पूरा रागा ले तुझाभ तू सौने एरा गाले तुझाभ तू सौने लो लारा गाले तुझाभ तू सौने टोना गाले तुझाभ तू सौने ओ तुझाभ तू सौने युद्ध नंदा दबा लखना राशी वाला मेने दबो ले गाले कई ब्यालो मैया चा रे दबो ले गाले कई ब्यालो मैया नाने दबो ले गाले कई ब्यालो मैया सा लाइटे अजाला ले गाले छोड़े छिने सुराले कई ब्यालो मैया कोने अटवे ने ठीमा लेका पूरे दबो ठोने दबो कई दबो लेने कई ब्यालो मैया मनो ने टमाने कौना ली ती लाइटे म कौना ती लाइटे सोला कई ब्यालो मैया ओ नंदा गाले खानसा सी डाटे दबो गाले कई ब्यालो मैया युग फौप्यान गाले कई ब्यालो मैया ओ तू दबो तू सौने रे युद्ध नंदा बाला दबाव लखना तामी दबो दियाला शिवाला एडी लो ती लाइटा एडी लो पुआ म्या भावना गा दाना असा गा टमा दाना तीला अलेगा बेहाले इंद्रिया समरा तीला भावना गा बे भावना ले रे यौ नाम पे पे को तू दबो तू सौने रे युग धमा नंदा मा सूरे पुआ म्या ने रे हागा एडी भावना गा निभान को त्वा ले मे लोगे गालू रे सूरा गा निभान त्वा बू ब्या कुदूरी रो अम्या जी या रे आटा जी ब्या एरा सैडी को ब्यो रा नो दाना ने ले निभान या बा रे ब्या तीला ने ले निभान या बा रे ब्या भावना ने ले निभान या बा रे भावना गा बे भावना ले रे यौ नाम पे पे को पुआ म्या रे भावना ब्या एरी भावना गा निभान को याओ यो ब्या एरा दाना सा तीला ले भावना सा एरा लोगी लोगौटिया नठाना तमुदी तिस्सा परम तिस्सा नठाना को कंकटा ख्वे हो बा रे ब्या दगाडगमा म्या एरा दिगने फो मा तमुदी तिस्सा परम तिस्सा दा जाओ मलो दगाडगमा म्या अखु ला यौटे दगाडगमा री हा फ्यें तमुदी तिस्सा ने गा कंडाना ये कंतीला ये कंबारा भावना ये ने म्या टिन टिन मने जा बा ने लु खाना गा बा यौ ना नपा पेट दो मे सो आगो सिया मसी वे ने दाना री आगो लाइ मे तीला री आगो लाइ मे सो यें फ्यें दगाडगमा म्या लें जा गौ मे लें जा गौ मे सो दा बे लें जा मले रो म ब्यो दा उ लें नो जा मा बे एडी रो म ती जा रो म चौ जा पु पो ब्या एडी रो सादना जी ने म्ही दे छिन का मा चिन्या अठौ दे योगी पौगु हा तया रो या जा मा बा बे लु चिन्या रो या जा मे एडी रो अकु सादना जी म्ही दे तचो ब्यो नी ब्यो दा छि दिखे जी म्या ब्या तो दा बा फिप बा मा दिखे जी म्या तरा गन दी बा दिखे जी म्या अना गन दी बा मा ဒီခေတ်ကြီးများတဲ့ယဟန္တာဖြစ်ပါမလားဒီလိုပြောနေပြောတာရှိကြပါတယ်ဗျာသောတာပန်သရဂံအနာဂံယဟန္တာဆိုတော့ပညာကြီးစိတ်ကလေးတွေဘယ်လိုသိစိတ်ကလေးတွေကိုဘယ်လိုမှမသိပါဘူးကိုယ်စိတ်လိုကိုယ်အောင်မိပြီးတော့တချို့ကပြောနေပြောတာရှိသီလသမာဓိပညာပြည့်စုံရင်နိဗ္ဗာန်ကိုသွားကြမှာပဲဗျာသီလသမာဓိပညာဆိုတာဘာလဲတဲ့အရိယာများမှာဖြစ်နိုင်တယ်တရားသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်နဲ့ မဲ့အသာနဲ့ကြားလိုက်တဲ့ခြင်းကလည်းသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်နှာခေါင်းနဲ့အနားနဲ့ထင်မှန်လိုက်တဲ့ခြင်းကလည်းသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်လျှာနဲ့ရာသာနဲ့စားလိုက်တဲ့ခြင်းကလည်းသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်မဲ့ခင်ရှင်းပါမျက်မှောက်ပြုတ်ထားတဲ့ပုဂ္ဂိုလ်သီလသမာဓိပညာပြည့်စုံတဲ့ဥစ္စာစိတ်ကလေးကိုဘယ်လိုသိနိုင်လဲဘယ်လို့မှမသိ
ไอ้ตัวหลุดได้หลุดได้หลุดไปจี้เลยโตดะติปัญญาจี้တော့မြင်냐မှာပေါ့မျက်စီလဲဒီမဲ့သီလသမารီပညာပြည့်စုံတဲ့ပုဂ္ဂိုလ်မျက်စီကမြင်ကောင်းလို့မြင်နေတာကြည်ကြည်ကောင်းလို့ကြည်နေတာစိတ်ကလေးတော့ဘယ်လိုမှသိမှာမဟုတ်ပါဘူးနားကလည်းနားပါလို့နားထောင်ဆရာရှိလို့ထောင်းနေစိတ်ကိုတော့ဘယ်လိုမှမသိမှာမဟုတ်ပါဘူးသူလိုငါလိုပဲထင်နေအဲ့ဒီတော့တချို့ပြောနေပြောတာရှိဒီခေတ်ကြီးများဗျာသောတာပန်သရဂံအနာ
ตะกาธรรมเนี่ยตะบ่อนาจะสิทธิ์กูပြောတာตัวตาบันสิทธิ์ตรากันสิทธิ์อนาคันสิทธิ์ยะหันดาสิทธิ์เอ้อปัญญาပြောมาปรมะปอกอ๋อสิทธิ์กูฮ้อญินโลตะกาธรรมเนี่ยสิทธิ์กูပြောတာเอ้อแล้วตัวตาบันตรากันอนาคันยะหันดาสรปัญญาดิပြောတာ
ปรมาโมหุปัญญาเปียวมาปรมาตบอปอกไอ้တော့ป้อตาบังแล้วสိတ်เผ่สรางังแล้วสိတ်เผ่อนาคังแล้วสိတ်เผ่ยะหันดาဆိုတာလည်းစိတ်ပဲဒီစိတ်ကိုတော့ဘယ်လို့မှသိနိုင်တဲ့တရားမျိုးမဟုတ်ဘူးအဲ့ဒီတော့စိတ်ကိုတော့ဘယ်လို့မှမသိပါဘူးနတ်တီတော့သိတယ်ဗျာနတ်တီတော့သိတယ်အဲ့တော့ဥပဇင်းတို့တော့ဘယ်လိုဟာသိလဲတဲ့ပမာတိကြောင့်ပြင်းနေတော့တရားကမှာဗျာလူတွေတော့မရှက်ပါဘူးဗျာလူတွေကသိမှမသိပဲစိတ
ပြုတ်နေပြန်ပြီဆိုတော့နတ်တွေကသိတယ်ဗျဥစဉ်တို့တော့လူတွေမချက်ပါဘူးနတ်ရှက်တယ်ဘာကြောင့်လဲလူမသိနတ်သိတယ်စိတ်ကိုအဲ့တော့လူတွေတော့ဘာသိဘာချက်မလဲတကားကမများလူတွေကကိုယ်စိတ်သိတာမှမဟုတ်ဘဲနဲ့လူမသိရင်နတ်သိတယ်ဆိုတာဘာလဲတဲ့မျက်စိကနေပြီးတော့ကိလေသာအာယုံပြုတ်နေတယ်ဆိုတာနတ်ကတော့သိတယ်လူကတော့မသိဘူးနားနဲ့အသာနဲ့ကြားလိုက်တဲ့အချိန်ကကိလေသာအာယုံမရာကဒေါသဖြစ်နေတယ်
लया ने या लाने साले देखा लोलो बात तना भी नहीं रहता लोग अमर दिव्य नगदी कोने अटूट ने ठीक मानिए ने सिख पे बोनी रहे उसागो लोग अमर दिव्य नगदी मनोने ढमाने पाऊसों लाई देखा काऊ नाली लेती जिन्हें मकाऊ नाली लेती जिन्हें सोले उसा लोबा सी ढोला सी पे नहीं रहे उसागो बलुआ लुआ दी ला मधी नगदी ऐरी तो लूरो मशे बोम नशे सही ब्योरा नो ऐजो सही दिव ना जा भालो उसे ना जाओ कोसे कोसे लालो उसे पे खे डाली ब्योरा नो उसे हर वो अटे का लारूंगा पे खे ले ब्यू बाजांग पे खे ले सही को उसे ना अटे का लारूंगा बाजांग ले ले जीगा नी सोए नी तो खा लाले जीगा ना ने ब्यू तो या चाइ नी रो ने दी पोगा ने ब्यू अचाऊंचू ब्यू ब्या र लुमी नदी रे सूर अचाऊ चू फो प्यो रहा भाजा फो प्यो रहे सोच रहा अटी गा रहा तेजा ठाई नहीं लेते चेंगे समारी अरे कौन नहीं आगो समारी अरे कौन नहीं रो सिखली फेमा मत रो फेमा मत रो ऊपर दिया तेजा ठाई ने अब होगा सेव पे होगा नहीं बिरो जी गांड कोमा ओए जग आ आ आ लो ऐ लो ऐ लो ठीक जी गांड डोला फिर वो जी सां ठीक गांड भाजा ठीक लो ला ओ बने सिखली हो जाओ वो हो जाओ वो रो तो खाते जी गांड डोला फिर ना तो रो जा मैसे ฟลอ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 ดีโลละอ่าดิจีกานจีถုံเนี่ยละเวจีกานดอดาสิเปียนนอกจากดิจีกานจีเวตะนายนะนายถုံเนี่ยถုံเนี่ยจีกานจีดอดาเปียนดอจะลาวมาสิกลิลาวมาเวดิจีกานลาเตยาถ่ายน้อมมาสุดิจีกานลาวมาเวจีกานจีสิจาสิจาเนี่ยนอกจากรอกูสิกกูกูตะกะนะสิกลิเปียไปดอเตยาถ่ายงานนี้จารอลาวมาลาจีกานเวลุดิโลสิกลิอ่ะหญ่อยเดกูนากะเนเนี่ยละนะละถองเปียละ จีกันนี่กูเล่นเล่นกับไก่เปียละสลดละยามล่ะเฮ้งาใส่ตุ๊ซี้บาล่ะเอ้ยโดมาลูกอ่ะโดมาตีบาล่ะงาใส่นักก็ตีบาล่ะสู้ไอ้นี่โดมาตีล่ะเปียไอ้โดลูกนี่โดมาเช็ดปอกกูนักเช็ดตะโกใส่กูนักกูอ่ะนักก็อกงตีเลยญัสิกะกิเลสาอายุเพ็ดตะล่ะนากะกิเลสาตะนาเพ็ดตะล่ะนักข้องกะกิเลสาตะนาเพ็ดตะล่ะปะสักกะกิเลสาตะนาเพ็ดตะล่ะโกก็ผอกกันนี่บิกิเลสาตะนาเพ็ดตะล่ะมโนกะนี่บิกิเลสาตะนาเพ็ดตะล่ะสู้ล่ะล
ကိုမမသိပဲကိုနတ်ကတော့သိတယ်ဗျအဲ့ဒီတော့တရားကျင့်တဲ့ပုဂ္ဂိုလ်တွေမေတ္တာဖို့တားမှာဆိုလို့ပြောပြတာပါဗျအဲ့ဒါကြောင့်မလို့တော့သောတာပါမြဒိဋ္ဌိဝိနည်းကိစ္စကိလေသာနှစ်ပါးပယ်သတ်တဲ့ပုဂ္ဂိုလ်များသွားပြီးတော့များပြောလိုက်ပြီးဆိုလို့ရှိရင်ပြန်အဲကိုမဲ့မရတော့ဘူးလားမှတ်တော့ဘာကြောင့်လဲတဲ့ပုရုသင်ကပြင်မာလိုက်ပြီလေကိုကလည်းဘာမှမသိပဲနဲ့ကိုကရံပြီးတော့တိုးသွားပြီးပ
ကိုယ်ကနေလို့စိတ်ဆိုတာအဲကိုယ်သူများစိတ်ဆိုတာကိုယ်ကသိနိုင်တာမဟုတ်ဘူးသမာဓိစိတ်လာရင်တော့အဲ့ဒါကိုယ်စိတ်စစ်လာရင်သူများစိတ်တွေအကုန်သိတယ်အဲ့ဒီတော့မပြတ်မှားကောင်းတဲ့ဟာတွေပြတ်မှားမိမှာဆိုလို့တရားဓမ္မများအသိတွေပြောပါလားဗျာအဲ့ဒီတော့ဒီစိတ်တွေဟာသောတာပန်စိတ်သရဂံစိတ်အနာဂံစိတ်ရဟန္တာစိတ်အဲ့ဒီစိတ်တွေကိုဘယ်လိုသိနိုင်ဘယ်လိုမှမသိဘူးမသိတော့တဲ့ညာကတော့
တော့တာပါအသိသရဂံအသိတော့တာပါနာမပြသရဂံရုပ်ပြသရဂံရုပ်ပြဆိုတာညတော့ကအသိစိတ်ကလေးတွေပညာကလေးတွေပယ်ပုံနေတော့တာပါပဲပညာပယ်တယ်လေဖခင်ကဟောထားတယ်နာမပညာအလကားထားပြခဲ့တဲ့ပညာမဟုတ်ဘူးဖခင်ထားပြခဲ့တာပညာကိုမဲမှာတရားယောဂီဟာပညာကိုစစ်မှာပညာစစ်မှာသူ့အသံထွက်လာတော့ဘာသာနဲ့လဲသူ့ပညာသံကိုနားထောင်သူ့ပညာနဲ့ထောင်မှာအဲ့ဒီမှာပရမသဘောကိုယူလာပညာနဲ့ပရမနှစ်ခုဆက်တချို့ကတော့ပရမ
ပေါ်တာဘံဘယ်ပညာပယ်တယ်လေမြင်းနေတာကသူမြင်းနေတာကခန္ဓာ၅ပါးယုံနာတရားဖြစ်ပြီးပြည့်တဲ့သဘောတရားမြင်းနာအတုပါတရားကိုမြင်းနေဖောက်ပြန်တဲ့သဘောခံစားတတ်တဲ့သဘောခန္ဓာ၅ပါးယုံနာတရားဖြစ်ပြီးပြည့်တဲ့သဘောတရားဒါမြင်းနေတယ်ဒါမြင်းနေတော့ပြစ္ဆုတ်ပန်တဲ့တယ်လေသိထားတော့အတိတ်ကာလတုန်းကဘယ်ပညာရှိတယ်အဝိဇ္ဇာပညာအဝိဇ္ဇာပညာကဘယ်ဟာလဲတဲ့ဘုရားဟောတာတဲ့နာမပညာသ
ပြညာငါချက်ပဲပုံလေးကိုတခါတခါမှမြတ်ဟောသွားမှာအဲ့တော့ပြညာငါချက်ဘယ်လိုပယ်တယ်လဲအရိယာမြတ်ဟာပယ်တာသောတာပန်ပယ်တဲ့ပြညာပဲပြညာပယ်လေသူကနာမ်ချက်ကိုဘယ်ပြညာပယ်လဲတဲ့အတေကာလာတုန်းကအဝိဇ္ဇာပြညာဟာပြင်မိမပဲယောက်ျားပဲဖြူတယ်ချောတယ်သူကမြင်လိုက်တဲ့အချိန်ကအတုပါကြီးမြင်လို့အတုပါသိထားတာကိုခန္ဓာကိုယ်ဓာတ်ကြီးလေးပါမဟာဘုဒ္ဓဓာတ်ကြီးလေးပါခေါ်စရာလည်းမရှိတော့
ခေါ်စရာမရှိတော့ဘူးလှုံထားလဲခေါ်စရာမရှိတော့ဘူးပေါင်းလဲခေါ်စရာမရှိတော့ဘူးလက်လဲခေါ်စရာမရှိတော့ဘူးကိုယ်လဲခေါ်စရာမရှိတော့ဘူးဘာကြောင့်ခေါ်စရာမရှိလဲတဲ့ခန္ဓာ၅ပါးယုံနာတရားပြစ်ပြီးပြတ်တဲ့သဘောတရားအကြောင်းကြောင့်အကျိုးဖြစ်နေတဲ့ယုံနာရဲ့လို့ဒီလိုသိထားလို့ဧကဂရတီးနေလို့ခေါ်စရာမရှိတော့ပဲဘယ်ပညာကြားနေလဲတဲ့ဝိဇ္ဇာပညာကြားနေဝိဇ္ဇာဉာဏ်ကြားနေဝိ
अचो यौना ढोका अचाउ सेन्या लिंगलाइलो अचो यागा से डोला से मोहा से फिबा ला सोलो अचाउ सेन्या पेलाइते खाना गा बादा फिते खाना गा बादा फिते अचाउ जाउ अचो फिते लो एदिलो पाइतो अटेक का खोहो सिया तमौ सिया मशीरो बु तुमा ना दे काइते ले मशीरो बु पाउ मे छी बे मशीरो एरि पिन्या पेलाइ बे पिन्या जा ने ले खाना गा बा यौना दया फिबि पेटे तबो दया अचाउ सेन्या लिंगलाइलो अचो यागा डोला मोहा फिया बा ला लो एरि पिन्या जा ने एरा पिन्या पे बों मो ब्योरा नो အဲ့ဒါဥပဇင်းပယ်လာတဲ့စိတ်ကိုပြောတာသူများပယ်လာတော့ဘယ်လိုပယ်လဲတော့မပြောတာဘူးအဲ့ဒါစိတ်တွေကိုပြောတာစိတ်ကိုနာကြအဲ့ဒီတော့သောတာပန်ပယ်တာကဘာလဲတဲ့ခေါ်သမုတ်စားတဲ့အတိတ်ကအယူမအမှားစွဲလန်းခြင်းဥပါဒံဖြစ်မဲ့ခန္ဓာတွေဖြစ်မှာဆိုလို့အဲ့ဒီမှာအပယ်လေးပါသွားစီတတ်တဲ့ခန္ဓာဖြစ်မှာဆိုလို့ပယ်လိုက်ပြီဗျာနာတဲ့ကြိုက်တယ်လည်းမရှိတော့ဘူးခြေထောက်ဖဲလက်ဖဲ
lai bae pinya jan wai sa pinya jan ba ja ni le san thana ro jan ai ni do kho wa tamauk sia ma tu ma wai sa pinya jan ni do ta kha yauk pyet ko ta kha pyan chang do bae ba myin ni le de tara gan ha tara gan bae pinya bae pyan le de ta lo ka long nya ga ho twa le yauk pyet ji ko myin ni do ta lo ka long ha phin phin lai pyet lai phin lai pyan lai de da ji le ba ha a myin da a thin da de a thin da ka nan pyet a myin da ka yauk pyet ဖယားကဟောထားတယ်မြင်တာရုပ်တယ်ခံစားတာနာနဲ့မြင်တဲ့ဟာဘာလဲရုပ်တရားကြီးအဲ့ဒီရုပ်တရားကြီးဟာဘာလဲအမြင်တအမြင်တလည်းဒါဖြင့်ဘယ်လိုမြင်နေလဲပထဝီတအာဘောတတေဇောတဝါယောတအဲ့ဒါဖယားစာရီပြောတာဖယားပါဠိလိုပြောတာနော်ပညာကိုပြောမှာပရမတ်ပေါ့မှာအဲ့တော့ပထဝီအာဘောတေဇောဆိုတာကခဲမှာပထဝီနုညာပထဝီမာပထဝီလေးပထဝီလို့စာတွေကဆိုကြအာဘောကဖွဲ့စည်းအာဘောယူစည်းအာဘောလို့စာတွေကဆိုကြပူဧတေသောလို့စာတွေကဆိုကြထောက်ခံဝါရောလှုပ်ရှားဝါရောတွန့်ခံဝါရောလို့စာတွေကဆိုကြခန္ဓာကတော့ဓာတ်ကြီးလေးပါဤဖောက်ပြန်လာတဲ့သဘောဟာဘယ်ဟာသိတယ်လဲတဲ့တင်းတာလည်းသိတယ်တောင်းတာလည်းသိတယ်ထုံးလာတာသိတယ်ကျင်တာလည်းသိတယ်အောင့်လာတာသိတယ်ကြိုက်တာသိတယ်ဒါပထဝီသဘောအာဘောတရားကဘာလဲတဲ့ခန္ဓာကိုယ်ကြက်တက်လာနှက်တွေယိုးလာမျက်စီတွေယိုးချွေးတွေထွက်လာအာဘောသဘောလည်းသိတယ်တေသောသဘောလည်းသိလားပူသဘောဤသဘောလည်းသိဝါရောသဘောနဲ့တွန်းသဘောကံသဘောယင်တဲ့နှလုံးနဲ့တုံလှုပ်လာတဲ့သဘောတွေလည်းသိတယ်။အဲ့ဒါဓာတ်ကြီးလေးပါးသဘာဝလက္ခဏာသဘောတရားတွေလည်းသိတယ်။အဲ့ဒီလိုသဘောတရားတွေအထင်ဓာတ်တွေမြင်လာတော့ဗဟိတရုပ်ပြက်ကြပြန်တော့လဲအထင်ဓာတ်ကနေပြီးအမြင်ဓာတ်တွေပေါက်လာ။ရုပ်ပြက်မြင်တော့အမြင်ဓာတ်တွေဘယ်လိုပေါက်လာလဲပထဝီအာဘောတေဇောဝါရောဆိုတော့အယိုးစုကြီးမြင်လာတော့ဟောပထဝီဓာတ်။ဩအယိုးစုကြီးမာခြင်းလက္ခဏာသဘောတရားပါလား။အမြင်ဓာတ်ကိုသူကအထင်ဓာတ်ကအမြင်ဓာတ်ကဟောဒီဓာတ်တွေပေါက်လာ။အထင်ဓာတ်အမြင်ဓာတ်အယိုးစုကြီးမြင်တာကပထဝီဓာတ်ပုတ်ပွားပြီးတော့အရင်ဒီပျော်ကြပြီးတော့ဆယ်ရက်ဆန်ခါရက်ထားတဲ့မသာကြီးလို့ပုတ်ပွားနေတာကအာဘောဓာတ်ရေမြုပ်ရေဆန်ခဲကြီးလို့စူပွက်နေတာကဝါရောဓာတ်မိတွေလောင်ကျမိဘများလွှတ်လိုက်တယ်လို့မိတွေလောင်ကျွမ်းပြီးတော့တခါတည်းတဖွာဖွာလောင်ကျွမ်းနေတာမြင်တာကတေဇောဓာ
အဲ့ဒါအမြင်ဓာတ်တွေအဲ့ဒီလိုအမြင်ဓာတ်ရမှာကာမကိလေသာခေါင်းပါဒီလိုမှအမြင်ဓာတ်မရရင်ဘယ်တော့မှကာမကိလေသာမခေါင်းပါဘူးဘာကြောင့်မခေါင်းပါသလဲမြင်မှမမြင်ပဲမမြင်တော့ကိုယ်မမြင်တော့သူများမြင်တော့မြင်လို့ရင်မြင်ပါတယ်ဗျာမလုံကြလို့မမြင်တာလုံမြင်မှာဖရာကထားပေးတာပဲအမြင်ဓာတ်တွေအထင်ဓာတ်တွေအမြင်ဓာတ်အထင်ဓာတ်လုံမှလည်းမြင်ကြမှာမလုံဘယ်တော့မှမမြင်ဘူးအဲ့ဒီတော့ဓာတ
ပြောနေပြောတာရှိပြောနေပြောတာရှိတော့သရကံဘယ်ပညာပယ်သလဲတဲ့သံဌာဏပညာပယ်လိုက်သံဌာဏပညာဟာဖြူတယ်ချောတယ်လှတယ်မိမယောက်ျားကိုမမြင်လို့ခေါ်စရာလည်းမရှိလို့မိမရဲ့လို့လည်းခေါ်စရာမရှိဘူးယောက်ျားရဲ့လို့လည်းခေါ်စရာမရှိဘူးခွေးရဲ့လို့ခေါ်စရာမရှိဘူးဘာမှခေါ်စရာမရှိတော့ဘူးသူမှာဖြူတယ်ချောတယ်လှတယ်လည်းခေါ်စရာမရှိဘူးတန်ထာနာကြီးလည်းအဆိုင်ခဲကြီးမတွေ့တော့ဘူးဘာကြောင့်မတွေ့သလဲတဲ့ပုံပြက်လို့ပုတ်တာပွားတာကြီးဖယုံဖယဲကြီးပြိုပြက်ပြီးတော့နေတော့ခဏပြည့်ညက်ကြီးကိုမြင်လို့တန်ထာနာပြည့်ညက်ကိုခေါ်တော့ခေါ်စရာမရှိတော့ဘူးမြင်စရာမရှိတော့ခေါ်စရာမရှိတာပြောတာမြင်စရာရှိရင်သိစရာရှိလိမ့်မယ်တချို့သိပြီးရောပေါ်လို့လုပ်တယ်မျက်စိကမြင်လိုက်လို့ရှိရင်ခွေးမြင်ခွေးသိလိုက်လို့ရှိရင်အဲ့ဒါခွေးမြင်ခွေးခေါ်စရာရှိတယ်ခွေးကိုမမြင်မှအဲ့ဒါသဘောနာကြစိတ်တွေပြောတာကျင့်ညာအထုတ်တဲ့ယောဂီပုဂ္ဂိုလ်မှန်သမျှကိုပြောတာကျင့်ညာပါလို့ဒါကြောင့်မလို့ဥပဇင်ရတယ်လို့ရပါလိမ့်မယ်လို့အဲ့ဒီတော့သရဂံများဘယ်ပညာဘယ်လိုက်တလဲတဲ့ဖြူတယ်ချောတယ်လှတယ်သံဌာဏပညာကြီးကိုပယ်လိုက်တယ်မမြင်ရလို့ပယ်နိုင်တာမြင်ရရင်မပယ်နိုင်ဘူးဘယ်ပညာကိုမြင်နေလဲတဲ့ပုံထာကြီးပွားတာကြီးအယိုးစုကြီးမိတွေလောင်ကျွမ်းပြီးတော့အမြင်ဓာတ်ဓာတ်ကြီးလေးပါးကိုမြင်နေလို့ဖယုတ်ဖယဲကြီးမြင်လို့သံဌာဏကိုမမြင်တော့လို့ကဏပညာကြီးမြင်လို့သံဌာဏပညာကိုပယ်တယ်အဲ့ဒါသရဂံများဟာအဲ့ဒီသရဂံကနေပြီးတော့ဒကာဒကမများပုတ်တယ်ပွားတယ်ဟာကြီးကိုဓာကြီးကိုဥပါဒခန္ဓာဖြစ်တယ်။ညာတော့ကသရဂံစိတ်ကာမရာဂခေါင်းပါပုံဒိဋ္ဌိဝိနည်းကိစ္စကိလေသာမက်ကပယ်သလိုက်ပုံအကြောင်းအကျိုးမြင်သွားပုံဒကာဒကမများညာကနှစ်ဆင့်ဟောပါတယ်ဗျာ။ဒီညာဟာဖြင့်သရဂံကနေပြီးတော့ရှေ့ကိုတဆင့်တက်ဖို့ဟာကိုဒကာဒကမများအကြောင်းအကျိုးကိုပြန်ပြောပါအောင်မယ်ဗျာ။ဒကာဒကမများအခုမြင်လိုက်တာကသရဂံများမြင်နေတာကဟိုဘက်ကိုကူးကြဆိုရက်ကူးပုံလေးတွေကိုမက်သတ်သွားပုံလေးကိုကြော်သွားပုံလေးကိုသေးသေးချာချာသဘောနာကြစိတ်ကိုပြောမှာဒါဒါဥပဇင်းမြင်သွားလို့ပယ်သတ်သွားပုံတွေပြောတာနော်အခုမြင်နေတာကဘယ်လိုမြင်နေလဲရုပ်ပြည့်ကြီးကိုသရဂံမြင်ပြီးတော့အမလီပုတ်လာကြီးလားအယိုးကြလားကြီးလားအယိုးကြီးပါလားပုတ်လာကြီးလားမကြည့်ဝဲမနာသားကြီးဝေဒနာဖြစ်မျက်စိကနေပြီးဩဒီဟာကြီးဟာနေလည်းမအေးရညလည်းမအေးရဒီလိုဖြစ်နေဖြစ်နေတော့မိတ်ထားလည်းပုံမြင်ရတဲ့ဖွင့်ကြီးလည်းမြင်ရတဲ့တလောကလုံးဟာပုတ်ပွားပြီးတော့မစင်ပုံကြီးလို့ပြိုပြက်ပြီးတော့မနှက်သက်မတာတွယ်မကညှူအနန္တရာကြီးမြင်ပြီးကြောက်တော့တာကြောက်တော့မမြင်ခြင်းမေးတယ်လို့မနေရဘူးမြင်နေရမသိခြင်းမေးတယ်လို့မနေရဘူးသိနေရတယ်မျက်စိကနေပြီးတော့ဝေဒနာဖြစ်သွားတာပဲတခါတည်းဒုက္ခဝေဒနာကြီးဖြစ်သွားတာပဲမကြည့်ခြင်းမေးတယ်မနေရဘူးဒါကြီးဆွဲလို့လည်းမရတော့အဲ့ဒီတော့မှမျက်စိကနေပြီးတော့ဝေဒနာဖြစ်သွားတယ်။ဝေဒနာဖြစ်သွားလိုက်တဲ့တပြိုင်နက်ဝိဇာညာဝေဒနာဖြစ်သွားတဲ့တပြိုင်နက်တည်းမျက်စိကနေပြီးတော့ဝေဒနာဖြစ်လိုက်တဲ့တပြိုင်နက်တည်းနားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ခါတဲ့ဝိဇာညာဝေဒနာဖြစ်ပြီးဘုရားရှင်ကိုရောမြတ်ကြီးကဝေဒနာသတိပဋ္ဌာန်ဝေဒနာနုပါဒနာတဲ့ဘုရားဟောထားတာအလကားဟောထားတာမဟုတ်ဘူးသဘောကိုနားကြ။အဲ့ဒီတော့မျက်စီပေါက်ကနေပြီးတော့ရုပ်ပြည့်ကြီးကိုမကြည့်ဝဲမနာသားကြီးနှစ်ပါးပေါင်းဆုံးဖတာဝေဒနာဖြစ်နေပြီးသုခဝေဒနာကိုဒုက္ခဝေဒနာဖြစ်နေပြီးမသတ်တော့မယ်အဲဒီတော့သရဂာမိမကဘယ်လိုမြင်နေတဲ့ဝေဒနာသတိပဋ္ဌာန်ဝေဒနာနုပါဒနာအဲဒီတော့မြင်လိုက်တဲ့အချိန်ကဝိဇ္ဇာညာဝေဒနာဖြစ်တော့သုခဝေဒနာကိုဒုက္ခဝေဒနာဖြစ်တော့မျက်စီပေါက်ကဝေဒနာဖြစ်တော့အသံနဲ့နားနဲ့ကြားလိုက်တဲ့အချိန်ကလည်းဝေဒနာဖြစ်တယ်ဝေဒနာပြတ်သွားပြီဝေဒနာမခံစားကျင်တော့ဘူးမြင်လာတဲ့ဝေဒနာဝေဒနာကြားလိုက်တဲ့အသံလည်းဝေဒနာနားလိုက်တဲ့ဟာလည်းဝေဒနာစားလိုက်တဲ့အရာသာလည်းဝေဒနာဝေဒနာခံဝေဒနာသတိပဋ္ဌာန်ဖြစ်နေပြီဝေဒနာနှုတ်ပါဒနာဖြစ်ပြီမြင်လာတဲ့ဝေဒနာကြားလာတဲ့ဝေဒနာနားလာတဲ့ဝေဒနာ